จะมาพี่แต่ยอกากาเนาะเอนั่นลงอสุศีจุ่นจีนปอเนาะถ้าซ่ามาซ่ากินลงมาสรุษิงค้างนี่ยามมู่เด้ไม่จาขณะค้างมู่เด้ปิ้วศีล้างช่าวลุษิงแลมู่นี่ได้แล้วปิ้วตัดชูนี่แจ็ดเด้ม้อเด้ปอเนาะปิ้วศีลอัตตชูจับปิ้วอัตตกูชูได้คํามานักขา3กา4กาไฉ่ไฉ่ขอไฉ่ชูรอมาตะคาเบ้อะหลุမျိုးอัตตชูปิ้วย่าเด้ปอเนาะเอจะมาซ่าผิดตาสรบลောက်แท้อ่ะสรลงแก่เน230ลောက်กาปอจะมาบาผิดเลยสรตีปิ้วยอกาผิดเด้ทีบีဖြစ်တဲ့အခါမှာတီဘီကပေါ့ဟိုဟာစိတ်ရတဲ့စားရတယ်စိတ်ရလဲထိုးရတယ်အဲ့လိုထိုးပြီးပြနေလာပြီးတော့ဒီယောဂါကောင်းသွားပြီးတဲ့ခါကျတော့စိတ်ဝင်ဆင်းပြီးတော့နောက်မကြခင်မှာပဲကျမကနှလုံးယောဂါနဲ့စိတ်ဝင်ပြန်တက်ခဲ့ရတယ်အဲ့လိုပြန်တက်ခဲ့တဲ့အချိန်မှာလေအဲကျမပေါ့အမှစိတ်ဝင်မှာအတော်တော်ကြာကြာနားရမယ်ပေါ့နော်အဲ့လိုပြောခဲ့တာပေါ့အဲ့ဒါနဲ့ကျမကစိတ်ဝင်မှာနေပြီးတော့စိတ်ဝင်အတော်ဆရာဝန်ကဘယ်လိုပြောလဲဆိုတော့အင်းနဲ့ညီးရတဲ့ယောဂါပေါ့နော်အဲအသက်ရုပ်တရက်အသက်ရှူရရပြီတော့တင်နိုင်နေတယ်ကျမအဲ့လိုပြောကိုလည်းဘာမှနားမလဲဘူးပေါ့အဲ့ချိန်ကအသက်30ကျော်လောက်ဆိုတော့ကိုလည်းတိတ်နားမလဲခဲ့ဘူးပေါ့နော်ကျမအဲ့ဒါဒီလိုပဲနေခဲ့ပြီတော့ now အဲကျမအင်္ဂလိပ်စေးတွေပဲလိုမစားလိုက်တောက်လိုက်တွားလိုက်လာလိုက်အဲ့လိုပဲနေနေနဲ့ now နှစ်က now နှစ်ကတော်တော်ကြာလာပြီ2016အမေရောက်တယ်ကျမအင်္ဂလိပ်စေးနဲ့နှပန်းလုံးလာတာပေါ့နော်အဲ့ချိန်မှာကျမရဲ့ပေါင်တွေကလည်းကျတယ်90 100အဲ့လောက်ပဲရှိတယ်အဲ့ဒါနေမဲ့ကျမလည်းနှပန်းလုံးလာရင်နဲ့2016 7လပိုင်းမှာအဲကျွန်မခေါင်းတွေအရမ်းမှုတယ်ခဲ့ခေါင်းတွေအရမ်းမှုပြီးတော့ဟိုလိုပေါ့ဟိုဟာလမ်းလျှောက်လို့ရှင်လဲဂျိုင်းနေတာဂျိုင်းနေတာတွားရင်လာဂျိုင်းနေဒါပေမဲ့ကိုယ်ဂျိုင်းနေတာသိတယ်သိပေမဲ့လည်းကျွန်မလဲမတွားဘူးပေါ့လဲမတွားအောင်လဲကိုယ့်ကိုယ်ကိုထိန်းနေကြတာပေါ့နော်အဲအသက်ဒီလောက်အသက်ကြီးမှလည်းလဲဝိုင်းလဲကိုယ်ကပြန်နှလမ်းမထူနိုင်ဘူးဆိုတော့လဲကိုယ့်ကိုယ်ကိုခံစားမိနေတယ်ပေါ့နော်အဲ့ဒါနဲ့ကျွန်မအဲ့လိုမျိုးတွားလိုက်ရင်လည်းနောက်ခါကျတော့ရမ်းမခံနိုင်ပြက်လာတဲ့ခါကျတော့အင်းကိုကျမကမိသားစုကိုပြောတယ်ပထမရင်ကကျမမပြောဘူးကိုယ့်အကူပဲနေတာတာသမီတွေလည်းမပြောဘူးပေါ့နော်အဲ့လိုနေနေတနေ့မှကျမညနေပဲကြည့်အင်းတို့ငါလို့ခေါ်တိတ်မခံစားနိုင်တော့ဘူးခေါင်းဝါလို့ရမ်းမှုတာလို့ရမ်းမှုတော့ထိုင်နေလည်းမရဘူးကိုယ့်ကိုယ်ကိုထိုင်နေလည်းမရဘူးအဲ့ဒါနဲ့ကျမကိုစေကန်းကလေးတွေကလိုက်ပြတာပေါ့နော်စေကန်းလိုက်ပြတဲ့ခါကျတော့ဆေးစစ်တယ်ဆေးစစ်လိုက်တဲ့ခါမှကျမကိုအဲ့လိုမျိုးပေါ့ဟိုနှလုံးအဆုတ်ရှင်ပေါ့လို့ဖြစ်တယ်ပေါ့နော်လေးဘက်နာပိုးလဲမရှိခဲ့ဘူးမရှိခဲ့ပေမဲ့သူကလူနှလုံးဆိုးရှင်ကျွန်နေဟာမိုက်ထိုဗက်ပိုးလဲဆိုပြီးတော့ပြောတယ်ပြောတဲ့ခါကျတော့ကျမအဲ့ဒါနဲ့ဆရာနဲ့စိတ်စားရတာပေါ့နော်အဲ့လိုစိတ်စားပြီးတော့နေခဲ့တဲ့အချိန်မှာပဲအဲနောက်ဟိုကိုကလည်းကြောက်နေလို့လားမသိဘူးလေတစ်ခါတစ်ခါကျရင်ကိုရှင်နဲ့မှမကောင်းဘူးဆိုလို့ရှိရင်အဲ့ဆရာကိုကျမပြေးပြေးပြီးတော့ပြအဲ့ဆရာကပြောလဲဆိုတော့အင်းနဲ့အန်တီရဲ့ယောဂါကတဲ့ဘာပေါ့နော်မွေးရပါတဲ့မွေးရပါနှလုံးဆိုးရှင်မကောင်းတာတဲ့အဲပုံမှန်ဆိုလို့ရှိရင်တော့တဲ့အသက်20 30လောက်မှဆိုရင်တဲ့ဒီယောဂါကတဲ့ပေါ်လာတတ်တယ်တဲ့အခုကြာမှာပေါ့နော်ပေါ်လာတယ်ဆိုတော့တဲ့အန်တီစိတ်မပူပါနဲ့တဲ့ပြီးတော့သူကအဲကျမကိုအန်တီယောဂါဖြစ်မဲ့အကြောင်းနေအဲ့လိုကျမကိုပြောပြတာပေါ့နော်တည်တည်ချာချာစိတ်စင်ရှိရှိနဲ့ပြောပြတယ်ပြောပြတဲ့အခါမှာကျမကအဲ့လိုဆိုလို့ရှိရင်တော့အန်တီစိတ်မပူနဲ့တဲ့သူတဲ့ဟိုစားစင်းနေပဲတဲ့ထိန်းသွားမယ်တဲ့လို့ပြောအဲ့ဆိုကျမလည်းအဲ့လိုဆိုလို့ရှိရင်လည်းအဲ့ဆိုပြန်လာခဲ့ပြီးတော့အင်္ဂလိပ်စေတဆက်စားနာပေါ့နော်စားလိုက်တော့လေအင်္ဂလိပ်စေတတိတ်မတောက်ချင်းအဲ့ဒါနဲ့နောက်အဲ့ဒါနဲ့2018ကိုလာပိုင်းမှာဆိုလို့ရှိရင်ကျွန်မအဲ့ဒီလင်းစည်းနဲ့ပြားဝင်မုံပေါ့နော်အဲ့ဒါကျွန်မကအဲ့အဲ့ဒါပဲစားရမယ်ကုန်းကြစိတ်နဲ့တူတူပဲဆိုပြီးတော့ကျွန်မအဲ့ဒါပဲစားရမယ်ဆိုပြီးတော့အဲ့လင်းစည်းတထောင်ပြားဝင်မုံ2000 3ချိန်ပေါ့နော်3ချိန်နဲ့လက်ဖက်အဝါ3ထုံးနဲ့ကျမကစတင်တောက်သုံးပါတယ်တောက်သုံးရင်းနဲ့ပဲပေါ့အခုချိန်မှာပေါ့နော်အဲကျမအဲ့ဒါပဲအများတောက်သုံးနေတယ်ပေါ့နော်နောက်ပြီးတော့ဒီလင်းစည်းမှာဆိုလို့ရှိရင်လေတပင်တိုင်းမြန်းရဲ့အစူပန်ဝစ်ဆန်ရဲ့အပိုပါနေသေးတယ်ငါကတည်းကလင်းစည်းရဲ့လည်းကောင်းပြီသားဆိုတော့စူပန်ဝစ်ဆန်နဲ့အဲတပင်တိုင်းမြန်းနန်းပေါင်းထက်လိုက်တဲ့ခါမှာဆိုရှင်အစွမ်းအရန်ထက်တယ်ဆိုတော့လေကျမကယုံကြည်ပြီးတော့စားသုံးပါတယ်နောက်ပြီးတော့လင်းစည်းမှာဆိုလို့ရှိရင်လေပေါ့နော်ဘာပါပေါ့အတီနီဆင်းဆိုတဲ့ပေါ့တက်ကပါတယ်သူကဆိုလို့ရှိရင်သွေးလက်ပန်းမှုကောင်းသေးတယ်သွေးကြောချင်းချင်းတို့လည်းကောင်းသေးတယ်နှလုံးခုန်တို့လည်းမှန်သေးတယ်နှလုံးကြွက်သားတို့လည်းဟိုပေါ့ကြင်အားတို့လည်းကောင်းသေးတယ်ပေါ့နော်အားကြောင့်မို့ကျွန်မအဲ့လိုမျိုးလိလသိရှိထားတဲ့အတွက်ကြောင့်မလို့ပေါ့အဲ့ဒါနဲ့ဒီလင်းစည်းကိုပဲကုန်ကြစိတ်ချင်းတူတူဒီပစ္စည်းကိုပဲတုံးတော့မယ်ဆိုပြီးတော့ကျွန်မဆုံးဖြတ်ပါတယ်ကျင်ခုကျင်မှာဆိုလို့ရှိရင်ခေါင်းဥတာလည်းမရှိတော့ဘူးအဲအဲ့တော့လမ်းလျှောက်လို့ရှိရင်လည်းရိုင်လည်းရိုင်မနေတော့ဘူးပေါ့နော်အဲ့အိမ်မှာရှိတဲ့မိသားစုရဲ့လောက်ကဲလို့လည်းဆိုလို့ရှိရင်လည်းကျမကဟိုနည်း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 နဲ့အားလုံးပဲဟိုလုံနိုင်တယ်ပြောပြပေါ့နော်အဲ့ကြောင့်မလို့ကျမကဟိုဒီဒီဓာတ်စာနဲ့မိတ်ဆက်ပေးခဲ့တဲ့ဦးမြင့်လင်းတော်လှလဆရာမကြီးကိုကျေးဇူးတင်ပါတယ်လို့ပြောညင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်